အားလုံးပဲမင်္ဂလာပါရှင်အခုပြောမယ်ဒီအကြောင်းအရာလေးကဘာလဲဆိုလို့ရှိရင်เนาะ Gmail account တစ်ခုရှိုံနဲ့ Microsoft Word ငှားသုံးကြမယ်เนาะ Gmail account ကိုကိုဖွင့်ထားတယ်အဲ့ဒီထဲမှာလဲကို Microsoft Word ကလေးနဲ့စာရရိုက်မယ်ပြီးတော့ notes တစ်ခုလိုအနေထားမျိုးဒါမှမဟုတ်လို့ရှိရင် draft တစ်ခုခုပေါ့เนาะအဲ့လိုမျိုးလေးရိုက်မယ်ပေါ့เนาะ script လေးပြီးရိုက်မယ်ရိုက်ပြီးသွားလို့ရှိရင်ကိုကဒီ Gmail account လေးထဲမှာပဲကိုကသိမ်းမယ်ပေါ့ try ထဲမှာပဲသိမ်းမယ်အဲ့လိုမျိုးဆိုလို့ရှိရင်တဲ့document တစ်ခုအနေနဲ့ဒါမှမဟုတ် Microsoft Word ကိုငှားသုံးတယ်လို့ပုံစံမျိုးလေးနဲ့ကျမတို့ကသုံးလို့ရတယ်အဲ့ဒါဘာမှလဲဆို Google Apps မှာတဲ့เนาะ Google Apps ကိုရှိတဲ့နေရာလေးကိုတစ်ချက်သွားလိုက်မယ် Google Apps เนาะပြီးသွားလို့ရှိရင်ကျမ်းမှာရှိတဲ့အထက်ကနေကျမတို့ကသုံးချင်တာဘာလဲဆိုတော့ docs เนาะ docs docs เนาะဒါက document ကိုပြောတာပါဘာလဲဆိုတော့ Microsoft Word နဲ့တန်တူတယ် Microsoft Word သဘောပေါ့เนาะသူ့ကိုတစ်ချက် click လိုက်မယ်ဒါဆိုရင် Google Docs ကသူကကြာလာပြီဆိုလို့ရှိရင် Microsoft Word ကိုဖွင့်ရင် Microsoft Word သုံးတယ်လို့မျိုးပဲသူကလည်းသုံးလို့ရတယ်။ဘာလဲဆိုတော့သူမှာရှိပြီးသား design တွေရှိတယ်เนาะရှိပြီးသားပေါ့เนาะ template တွေ gallery ထဲမှာ template တွေရှိတယ်ဒါမှမဟုတ်လို့ရှိရင်ကိုဘာသာကိုcreate လုပ်မှဖြစ်တဲ့အတွက်ကြောင့်မလို့ blank လေးကိုခေါ်လို့လည်းရတယ်။အဲ့တော့ blank လေးကို start a new document ဆိုတဲ့အောက်မှာ blank document လေးကိုအပေါင်းလက္ခဏာလေးset ကလစ်လိုက်မယ်เนาะဒါဆိုလို့ရှိရင်ကျမတို့ကဘာကြဘယ် page ကြာလာမှာလဲဆို Microsoft Word သုံးသလိုမျိုးเนาะ Docs ဆိုတဲ့အတွက်ကြောင့်မလို့ Google Docs ဆိုတဲ့အတွက်ကြောင့်မလို့ Microsoft Word သုံးသလိုမျိုး Microsoft Word မှာပါတဲ့ tools တွေ function တွေပုံတွေထည့်တာမျိုးတွေเนาะအကုန်လုံး format တွေအဲ့ဒါကိုဒီမှာသုံးလို့ရတယ်เนาะ Okay ဟုတ်ပြီဒါဆိုလို့ရှိရင်သူ့မှာလည်း instruction တွေတော့ပေးထားပါတယ်instruction တွေပေးထားတယ်ဆိုပေမဲ့ကျမတို့က instruction တွေအများကြီးကိုစိတ်ဝင်စားရင် like ဖတ်လို့ရတယ်ပေါ့เนาะဒါတော့ကျမကအတူတူဗီဒီယိုအတူတူလေးပြောတာဖြစ်တဲ့အတွက်ကြောင့်မို့လို့Microsoft Word မှာသုံးတယ်လို့မျိုးအားလုံးသုံးလို့ရတယ်ဆိုတာလေးကိုပြောချင်တာအဲ့တော့ဒီမှာ font တွေရွေးမယ်ဆိုလို့ရှိရင်လည်းအများကြီးကိုရွေးချင်တဲ့ font လေးကိုရွေးလို့ရတယ်ပြီးတော့လို့ရှိရင် font size တွေကိုလည်းကိုထည့်ချင်တဲ့ size ကလေးတွေကိုမှဒီမှာ font size ဆိုလဲ font size ပေါ့နော်သူနဲ့ပတ်သက်တဲ့ bold italic underline လိုဟာမျိုးတွေအများကြီးပေါ့နော် bullet number တွေထည့်တာအဲ့အမျိုးတွေထည့်လို့လည်းရတယ်အဲ့တော့ဒီမှာစမ်းပြီးတော့ရိုက်လိုက်မယ်ဒီမှာ list ကလေးတစ်ခုကိုခြိုက်လိုက်တဲ့သဘောပေါ့နော်ကိုကလည်းGoogle ပေါ့နော် Gmail account လေးတစ်ခုလည်းဖွင့်ထားတယ်ပြီးသွားလို့ရှိရင်အရေးပေါ်ရိုက်စာလည်းလိုလာပြီဆိုလို့ရှိရင်ဒီမှာ Microsoft Word ဖွင့်အဲ့လိုမျိုးတွေနဲ့ save လုပ်သွားပြီးတော့ drive ထဲမှာတခြားပေါ့နော်ကိုယ့်ရဲ့ computer ထဲမှာတင်ပါညာတွေအဲ့လိုမျိုးရုပ်တရက်ကြီးလုပ်မနေတော့ဘူးဒီမှာ Google Apps ထဲကနေပြီးတော့ Google Docs လေးကိုဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင်ကိုရိုက်ချင်တဲ့စာတွေပေါ့နော် format တွေအားလုံးကိုရိုက်လိုက်မယ်ရိုက်ပြီးသားလို့ရှိရင်တော့ဘာတွေလုပ်လို့ရသေးလဲဆိုတော့ဒီ Microsoft မှာလုပ်လို့ရတာမှန်တယ်များဒီမှာလုပ်လို့ရတယ်เนาะ edit တွေလုပ်ရတဲ့ view တွေ insert တွေဒါပုံထည့်ချင်တယ်ဆိုလို့ရှိရင်လည်းပုံ emoji ကအစပေါ့เนาะအကုန်လုံး charge တွေကအစ drawing ဒါ equation တွေထည့်မယ်ဆိုလည်း equation တောင်ထည့်လို့ရသေးတယ်เนาะအဲ့လိုမျိုးတွေအမျိုးစုံထည့်လို့ရတယ်မှာ tools တွေ format တွေပြင်ချင်တာတွေလည်းအကုန်ပြင်လို့ရတာပေါ့เนาะပြင်ပြီးပြီဆိုလို့ရှိရင်တော့ကျမတို့ကဘာလို့ဆရာလို့လဲဆိုတော့သူနဲ့ပတ်သက်ပြီးတော့ဘာမှတိတ်လို့ဆရာမလို့ဒီထဲမှာလုပ်ပြီးသွားပြီကိုယ့်ရဲ့ account ကဒီမှာရှိနေရမယ်เนาะကိုယ့် account ထဲမှာဝင်ပြီးတော့သုံးနေရတာဖြစ်ရမယ်ကိုယ့် account ထဲမှာအလုံးသုံးပြီးသွားပြီရှိနေပြီပေါ့เนาะသုံးပြီးသွားပြီဆိုလို့ရှိရင်ကျမတို့တော့ပိတ်လိုက်လို့ရတယ်เนาะပိတ်လိုက်ပြီးသွားလို့ရှိရင်ကျမခုနကရိုက်ထားတဲ့ data တွေကဘာမှရှိမှလဲဆိုတော့ Google Drive ထဲမှာတော့ auto သိမ်းပေးနေရှင်အဲ့တော့ Google Apps ကိုပြန်ပြီးတော့ခေါ်မယ်သူကဒီ Google Apps တွေကအကြောင်းအရာလေးတွေကပေါ့သုံးရတဲ့ application တွေတစ်ခုဆက်နေရလေးတွေရှိတယ်ဟုတ်ပြီခုနက Google Docs ကိုခေါ်ပြီးတော့သုံးတယ်စာရိုက်တယ်ပြီးတော့အဲ့ဒီ data တွေဘယ်ထဲမှာပြန်ရှိလဲဆိုတော့ drive ထဲမှာပြန်ရှိရဲ okay တစ် drive ကလေးကိုတစ်ချက်ဖွင့်ကြည့်လိုက်မယ် drive နဲ့ပတ်သက်တဲ့ page တာเนาะ line ရှင်းရတာတခုပဲ internet line ရှင်းရတာတခုကလွယ်ရင်ကျန်တဲ့ဥစ္စာကဒီထဲမှာသုံးနေရအဆင်ပြေရယ်เนาะဟုတ်ပြီဒါဆိုလို့ရှိရင်ကျွန်မခုနကတော့ခေါ်ခဲ့တဲ့ဟာပေါ့เนาะဒါလေးကတော့ testing လုပ်ထားတာဒီဘက်က create လုပ်ခဲ့တဲ့เนาะ untitled document ဆိုတာလေးကိုဆက်နှိပ်လိုက်မယ်ခုနကကျွန်မသိမ်းခဲ့တဲ့ဟာပေါ့နော်နှိပ်ပြီးတော့ပြန်ဖွင့်ကြည့်လိုက်မယ်ပြန်ဖွင့်ကြည့်လို့ရှိရင်ကျွန်မရိုက်ခဲ့တဲ့ data တွေကဒီမှာဒီတိုင်းရှိနေလိမ့်မယ်เนาะဒါခုနကကျွန်မရိုက်ခဲ့တဲ့ data တွေဒါဆိုလို့ရှိရင်ကျွန်မတို့အလွယ်တကူ data လေးတွေရိုက်မယ်ရိုက်ပြီးသွားပြီဆိုလို့ရှိရင်ထူးထူးခြားခြားကိုယ့်ဆက်မှာမဟုတ်ဘူးပေါ့နော်သူများဆက်မှာကိုယ့်အကောင့်လေးဝင်ပြီးတော့ခဏလေးသုံးပြီးသွားလို့ရှိရင်ရိုက်စရာလေးပေါ်လာတယ်ဆိုလို့ရှိရင်အဲ့လိုမျိုးလေးစာရိုက်လိုက်မယ်ရိုက်ပြီးပြီဆိုတော့ drive ထဲမှာတစ်ခါလေးတန်းပြီးတော့သိမ်းလိုက်တယ်လို့မျိုးသိမ်းလို့ရတယ်အဲ့တော့ documents ပေါ့နော် docs docs ပေါ့နော် Google Docs လေးကိုဝင်ပြီးတော့သုံးတဲ့နည်းလေးပါ
Google Docs မှာသုံးမယ်သုံးပြီးတော့စာရိုက်မယ်ပြီးရင်သိမ်းတဲ့အခါကျလို့ရှိရင်သူက auto သိမ်းပေးသွားတယ် Google Drive မှာသိမ်းပေးသွားပါတယ်ဒါကတော့ Google application လေးတွေနဲ့ပတ်သက်တဲ့